အလုံးမင်္ဂလာပါကျွန်တော်ကတော့ဖရန်ကိုပါဒီနေ့ကတော့ကျွန်တော်တချင်အသိကိုဒီမှာလာပြီးတော့လက်သွင်းတာပါချင်းလေးကတော့ကျွန်တော်ကိုယ်တိုင်ရေးဆက်တည်ကုန်ထားတဲ့ကွန်မန်ဒါဆင်ဖြစ်ပါတယ် ဒီနေ့အကြောင်းရင်းကတော့ဘွားမှာလို့ပေါ့လူရတယောက်ဖြစ်လာရင် စီမံကမ်းမဲ့လို့ပြပြတီတီနေတာမျိုးပေါ့လေးလွင့်နေတာမျိုးတွေဒါမျိုးတွေကြောင့်ဘွားတွေပြစီသွားတယ်အများကြီးကျွန်တော်ကျွန်တော်ကြုံရပြီးရတာပေါ့လေကျွန်တော်ကိုယ်ကလည်းခံစားခဲ့ပူပါတယ်ရှိပါတယ်အဲ့တော့ဒီဟာလေးကျွန်တော်မထင်မှတ်ပဲနေရှိဖြစ်သွားတာပါတည်တံသာမျိုးစစ် application ကမြန်မာမှာတခုရဲ့ပဲရှိပါသေးတယ်တိကျသူများအားလုံးကတည်တံသာမျိုးစစ်application မှာဝင်ရောက်ပြီးတော့နောက်တော့ဘုတ်အတွက်ကျွန်တော်ကတော့ဖြစ်ခေါ်ပါတယ်ခင်ဗျာတည်တံသာမှာတချင်ထောက်ပါ